ဇလန်လီကတော့2024ခုနှစ်ခေတ်သစ်ဂျပန်နိုင်ငံမှာနေထိုင်တဲ့ယူရီဆိုတဲ့ထက်တန်းကျောင်းသူလေးတယောက်အကြောင်းနဲ့စတင်ထားပါတယ်။ယူရီဟာသူမရဲ့လက်ရှိဘဝကိုလုံးဝမကျေနပ်ပါဘူး။ဖခင်ဖြစ်သူကသူများအသက်ကိုကယ်ဟင်ဆုံးပါသွားခဲ့လို့မိခင်ဖြစ်သူနဲ့အတူစင်စင်ရဲရဲရုန်းကန်နေရလာကိုသူမကစိတ်ဖြစ်နေတာပါ။ ဒီနေ့မှာတော့အမေဖြစ်သူနဲ့စကားများပြီးအိမ်ကနေထွက်ပြေးလာပါတယ်။မိုးရီရွာနေတာကြောင့်စစ်အတွင်းကကြံခဲ့တဲ့ဘုံခိုချင်းလွင်ကူဟောင်းတစ်ခုထဲမှာဝင်ခိုရင်းအိပ်ပျော်သွားခဲ့ပါတယ် မနဲ့မိုးရင်လူယူဒီနိုးလာတဲ့အချိန်မှာတော့သူမမြင်နေကြမြို့ပြားကြီးပျောက်ဆုံးပြီးကွင်းပြင်ကျဲကြီးဖြစ်နေတာကိုတွေ့လိုက်ရပါတယ်။ပိုက်စားပြီးတတိလင့်မလို့ဖြစ်နေတဲ့အချိန်မှာစာကူမာဆိုတဲ့စစ်သားလေးတယောက်ကသူမကိုကဲတင်ပြီးစားတောက်ဆိုင်လေးတစ်ခုကိုခေါ်သွားပေးပါတယ်။အဲ့ဒီမှာယူဒီတယောက်တတိထားမိလိုက်တာကတော့သူမဟာ1945ခုနှစ်ဒုတိယကမ္ဘာစစ်နောက်ဆုံးကာလကိုရောက်ရှိနေတာပါပဲ။ယူဒီဟာအဲ့ဒီခေတ်မှာပဲတောင်းတင်နေပြီးစာကူမာနဲ့မကြာခဏတွေ့ဆုံရင်းတန်ရောစဉ်တွေ့လာပါတယ်။စာကူမာဟာကာမီကာဇေလို့ခေါ်တဲ့အသေးခံလေရင်မှုတပ်ဖွဲ့ဝင်တူဖြစ်ပါတယ်။သူတို့ဟာတိုင်းပြည်အတွက်ဆိုရင်အသက်ပေးပြီးရန်သူတင်ပေါ်တွေကိုလေရင်နဲ့ဝင်တိုက်ဖို့ပြင်ဆင်ထားကြသူတွေပါ။ယူဒီကအနာဂတ်ကလာသူဖြစ်တဲ့အတွက်စစ်ရှုံးမယ်တို့တာကိုသိနေပါတယ်။ဒါကြောင့်စာကူမာကိုစစ်ပွဲကအချီးနှီးပဲအသက်မသေးပါနဲ့လို့ပြောပြီးတားဆီးဖို့စ조사ပါတယ်။ဒါပေမဲ့စာကူမာကတော့သူချစ်ရတဲ့သူတွေနဲ့တိုင်းပြည်ရဲ့အနာဂတ်အတွက်အသက်ပေးဖို့ဆုံးဖြတ်ထားသူမှာနောက်ဆုံးမှာတော့စာကူမာထွက်ခွာရမယ့်အချိန်ရောက်လာပါတယ်။လေရင်ကွင်းကိုယူရီအပြီးလိမ့်သွားပေမဲ့အချိန်မမီတော့ပါဘူး။စာကူမာရဲ့လေရင်လေးမိုးပေါက်ပြန်တက်သွားတာကိုကြည့်ပြီးယူရီတယောက်ရင်ကွဲပလက်ငိုကြွေးရင်တတိလစ်သွားပါတော့တယ်။ယူရီပြန်နိုးလာတဲ့အချိန်မှာတော့2020ခုနှစ်ကလွင်ကူဟောင်းထိုင်ကိုပြန်ရောက်နေပါပြီ။အိမ်ပြန်ရောက်တော့အမေဖြစ်သူကိုဖတ်ပြီးတောင်းပန်လိုက်ပါတယ်။အရင်ကသူမမကျေနပ်ခဲ့တဲ့ဒီငင်းချမ်းတဲ့ခေတ်ကြီးဟာစာကူမာတို့လိုလူတွေရဲ့ပြီးဆံမှုကြောင့်ရထားတာဆိုတာသူမနားလည်သွားပြီလေ။နောက်ပိုင်းကျောင်းကနေစစ်တမိုင်းဖျားတိုက်ကိုလေးလာရေးထွက်တဲ့အခါယူဒီဟာစာကူမာရဲ့တပ်ပုံနဲ့စာတစ်စောင်းကိုတွေ့လိုက်ရပါတယ်။အဲ့ဒီစာထဲမှာမင်းကိုအရင်ချစ်ပါတယ်စစ်ပွဲပြီးသွားရင်မင်းနဲ့အတူလမ်းလျှောက်ထွက်ခဲ့တာငါကကွယ်ပေးခဲ့တဲ့အနာဂတ်ကဘာကြီးမှာမင်းပျော်ပျော်ရွှင်ရွှင်နေထိုင်သွားပါဆိုပြီးရေးသားထားတာကိုဖတ်လိုက်ရတဲ့အချိန်မှာတော့ယူဒီတယောက်ရှိုက်ကြီးတငယ်ကိုကြွေးပါတော့တယ်ဒီဇလန်လေးကတော့ငင်းချမ်းကြီးရဲ့တန်ဖိုးနဲ့လက်ရှိပိုင်ဆိုင်ထားတဲ့ဘဝလေးကိုတန်ဖိုးထားတဖို့မိမောင်းထိုးပြရင်ပြီးဆုံးသွားပါတယ်